ਯਾਰ ਉਹ ਦੀ ਪੋਗ ਐ ਟ੍ਰੇਡ ਮੈਂ ਅਚੋ ਟਾਈਮ ਐ ਯਾਰ ਤੇ ਇਹ ਟਾਈਮ ਮੈਂ ਜਨਰਲ ਫੇਵਰਿਟ ਸੋ ਦਾ ਮਪਾ ਮਫਿਟ ਬੋ ਨੋ ਓ ਨੋ ਸ਼ੇ ਫਾਈਟਿੰਗ ਮੋ ਹੋ ਅਸੀਂ ਅਸੀਂ ਨੇ ਐਲੋ ਯਾਰ ਮੈਂ ਜਨਰਲ ਬਲਾ ਲੈ ਅਪੂ ਰੇ ਰੋ ਲਾਉਣੋ ਮਾ ਵੇ ਆਲੋ ਮੈਂ ਕੋ ਆ ਰੋ ਦਾ ਜਨਰਲ ਪੋਗ ਐ ਸਿਟੀ ਮੈਚ ਅਸੀਂ ਹੋ ਯਾਉ ਨੇ ਆ ਦੀ ਨਾ ਮਾ ਬਾਰੀ ਪਸਾ ਲੋ ਯਾਮ ਲੈ ਸੋ ਜਨਰਲ ਚੀ ਲੈ ਆਉ ਮੈਂ ਪ੍ਰਥਮਾ ਉਸੋਂ ਨੀ ਨੇ ਆ ਰੋ ਦਾ ਦੀ ਸਿਟੀ ਮੈਚ ਸ਼ਿਟ ਟੇ ਨੇ ਮਾ ਦੀ ਅਚੋ ਟਾਈਮ ਲੀ ਦਾ ਰੋ ਦੀ ਪੋਗ ਐ ਟ੍ਰੇਡ ਮੈਂ ਅਚੋ ਟਾਈਮ ਐ ਯਾਰ အမဘလိုရအောင်လဲဘယ်ညောထားဘယ်ကြော်တူဘဇုံကြော်တစ်ခုငပြောကြော်တစ်ခုဟိုဟာဘူးတကြော်တစ်ခုဘယ်လောက်လဲမအဲ့ဆို2000 2000 တိဟုတ်တယ်နော်အာအဒီကြော်ဆန်ရှေ့လေးမှာပဲစားမယ်နော်ဒါအခုကတော့ဒါအကျော်ကတော့2000ဘိုးပေါ့ဗျာသူဘူးကြော်ဆွဲကြည့်လိုက်ဒီကြော်တစ်ခု300ဗျာကြီးပဲစားအောင်နေပူသေးတယ်ဒါပေမဲ့ပြီးလိုက်မယ်ပူသေးတယ်အာเจ๊ปะซงจองซวยจิไลปะซงจองโซเลยเดมาเหมียวเหมียวเลยเนี่ยปะซงจองก็1000จันเนี่ยหายได้ทุกคู่300บ่เนาะโอ๊ยอ่ะเอาล่ะมาซ้าลงยะดิล่ะเนี่ยลงจิดิล่ะไม่ใช่หรอกกูไปไปยั่วดูกูไปดิ1000เปล่ายาวเลย100 200ว่าดู100 200อ๋อ100 200อ๋อ100ดา200ผมตัดโดดๆก็ติดไอ้ไดมจนเราเฟเวอริตสอดามาป่าไม่ผิดปอเนาะอ๋อน้องเชยดูดาวดูเสร็จแล้วดูเสร็จแล้วว่าเมียเลยปอเนาะชิ้นอ่ะเลยลงอ่ะสัตว์ท่าอ่ะไม้ว่ามิ้นซวยนามเนี่ยก็ดาตางานจุมาจนโหยินเนาะตั๋วซาวยะใส่เนี่ยดาอุดุเว้ยเนี่ยกูมาตราบอกเนี่ยมาติดาแต่ว่าป่ายเนี่ยใส่ซวยเนาะ3ใส่ชื่อซาเบ้นี้ซวยไล่มั้ยล่ะจนตะช้าหายเลยเนเน่ปัดซาจินเลยซาเบ้นซวยมามั้ยซวย2ลงนี้ปัดซาแล้ว3000 3000จ่าดา3200จ่าดาดาเป้อะมา200ช่อไปเยเพียงดามาอโป2000ซาซวยดาซวยไปကဲဒီဆိုင်ရတော့ဒါစိတ်သားတို့တို့ဆိုင်ကျွန်တော်ဒီမှာနည်းနည်းလေးဆွဲလိုက်မယ်။အမဘာရရလဲ။စိတ်သားတို့ရရစိတ်သားတို့ရရ။ Fighting Mode လား။ Fighting Mode Fighting Mode ကိုအရေနဲ့အဲ့လိုရတာ။အဲ့ကောင်ကျတပွဲဘယ်လောက်လဲ။အဲ့ဒါကို3000။ဟော Fighting Mode ဆို3000။ဘယ်နှလုံးထည့်ပြီလဲ။3000။ 3000ပဲရတာ။ဟာ။စားမလား။စားမလား။အဲ့ဒါကျတော့ဟိုပါဗော။ Fighting Mode စွပ်ပြုတ်ဖြစ်သွားတာဗော။ဩ။ရှိတာဗော။အယောက်ျားလေးတွေအားကောင်းတယ်အဲ့လိုလားဆွဲကြည့်လိုက်ဖိုက်တဲ့မော်လေးကမျက်လုံးနဲ့ရှိတယ်နော်မျက်လုံးရှိရယ်စိတ်မျက်လုံးပေါ့အဲ့ဒါဆိုလှုပ်လိုက်တော့လှုပ်ပလိုက်တော့မှဒီတုပ်လေးတွေကဘယ်လောက်မှ100ပါ100လာစိတ်သားတွေပါလေဆိုရင်ဗျာမလှုပ်တက်လို့ရှိရင်နည်းနည်းလေးညှိတဲ့အနံ့ရရဒီမှာတော့အဲ့လိုအနံ့မရအောင်နော်ဟင်းဟင်းရေးရတဲ့မိုက်တောက်လို့ကောင်းတယ်ဟုတ်ဖိုက်တင်ဘောလေးอ่ะဆိုရင်ဖြင့်လောကနူးအင်းညာမမျက်လုံးရှာကြပါပါတလုံးရလိုက်တာပေါ့เนาะကျွန်တော်ဝက်မျက်လုံးလို့ຢာရကျွန်တော်အမြဲစားဝယ်ဒီစိတ်မျက်လုံးကဥမှစားဝယ်ဆွဲကြည့်လိုက်မယ်ငောလည်းခြုံစိတ်မယ်ဒါပေမဲ့ဝက်မျက်လုံးကတော့နည်းနည်းအသားပုံများသလားလို့ခံစားရတာပေါ့เนาะစိတ်မျက်လုံးကတော့နည်းနည်းလေးအသားနည်းလို့ခံစားရတယ်အာအမားဆိုကျွန်တော်ဘယ်လောက်ကြလဲတော့တရားစားကောင်းတယ်3500ဆိုတန်တယ်ပြောရအောင်အမဒီမှာ4000ဟုတ်ကဲ့ဟုတ်ဟုတ်ဒီကွာ1500ကျန်လေးရဲ့ကျွန်တော်ဟိုဘဲဦးနဲ့မန်လေးဘဲကြောင့်တပွဲအကျွန်တော်ဘယ်လောက်လဲ1000ဟုတ်ကျေးဇူးနော်ကဲဒီမှာစားတော့ကျွန်တော်ဒီဆိုင်မှာလုံးဝတမုံးကြိတ်မလို့ပဲဒါပေမဲ့လူကြနေရတဲ့ရိုက်ဖို့နည်းနည်းအဆင်မပြေတော့ကျွန်တော်ပါဆယ်တော့ဆွဲလာပြီဒါပေမဲ့ဒီနောက်မှာဘာစားလို့ရရဲ့ဆိုင်ရှိအောင်မလဲမသိဘူးဒါပေမဲ့ဒီအင်းစင်ပန်းညိုင်နောက်မှာလေငါတက်မြေဟာပေါင်းနဲ့ငါစားငယ်စီဆိုင်တဆိုင်ရှိရဲ့ဗျာဒါအဲ့ဆိုင်အခုဖွင့်မဖွင့်တော့မသိဘူးဖွင့်လို့ရှိရင်ကြိတ်လို့ရအောင်သွားကြည့်မယ်ကဲဒါတော့ဒါအင်းစင်ဘောလုံးဝင်းရှိရတာစူဇန်ဆိုတဲ့ဒါငါခင်တို့ငါတက်မြေပေါင်းတို့ရောင်းတဲ့ဆိုင်ပေါ့နော်ကျွန်တော်ရောက်တာလေနည်းနည်းလေးနောက်ကျသွားတော့ဒါနည်းနည်းလေးတော့မှောင်နေပြီပေါ့
ဒါပေမဲ့ခုနကကျွန်တော်မျိုးမှာကျွန်တော်ကပါဆယ်ပဲဆွဲလာလိုက်တာအဲ့မော်ရင်းကားလေးကျွန်တော်အရင်မြည်ကြည့်လိုက်မယ်ရဲလေးမနဲ့မျိုးမော်ရင်းကားနဲ့ဘယ်သူပိုကောင်းလဲဆိုရင်တော့တော့ရဲလေးမကိုကိုချိုက်ရဲလေးမမော်ရင်းကားကိုကိုချိုက်တယ်မကွာမတ်တမရပေါင်းလဲမှားလာGood. နည်းနည်းလေးစပိုက်ကျတော့ဖြစ်သေးရဗျာဒါငါအသားကိုစားကြည့်အပူတွေတော့လောင်တော့မှာပဲရှယ်ပဲလုံးဝကျွန်တော်ငငယ်ကစားခဲ့တဲ့အချိန်ပဲအဲဒါစလတ်ရောက်ပါဗျာဝသားပဲဖြစ်ဖြစ်အဲ့လိုမျိုးဘယ်သားပဲဖြစ်အဲ့လိုပေါင်းသားရင်ကောင်းရှယ်စားလို့ပေါ့မဟုတ်အားရတာလည်းလုံးဝလူကြီးနေတာဒီငါအယူတော့ပါရဲ့ဗျာအားပဲယူပါမှာပေါ့ဒီမှာကျွန်တော်ခယူတောင်းလဲတပွဲမှာတာ။ဟာ၊ငယ်ရောက်ရှယ်ပဲမတွဲကြလိုက်။ဒီတဲ့အနံ့တို့ဘာလို့လုံးဝမရှိဘူး။အရသာကလည်းကျွန်တော်ကဒီအဆက်ကိုပုံမှန်အတိုင်းပဲလုပ်ဟန်တာတော့လုံးဝပုံမှန်ပဲ။တခုပဲ။မာတဲ့ပုံစံမျိုးတော့ကျွန်တော်ခံစားရတယ်။ကျွန်တော်လက်တွေတောင်းပြန်စားကြည့်လိုက်။ဟုတ်တယ်။ဒီနေ့ကျွန်တော်လာစားခဲ့တာတော့ဒါအင်းစိန်ခေါကန်တဝိုင်းတဲ့ဒါအခုကတော့ဒါအင်းစိန်ပန်းညံဘေးမှာရှိရတာစူဇန်ဆိုရဲဒါငါခဲပဲငါခင်နေရောင်းနေဆိုင်ပါခုနကတော့ကျွန်တော်အရှိမကျွန်တော်ဒီမျိုးမော်ဝင်ကားကိုကျွန်တော်စားဖို့ကျွန်တော်ကြိုးစားရတယ်ဒါပေမဲ့ဆိုင်မှာလူရဲကြာနေရဖြစ်တဲ့အတွက်ကျွန်တော်ပါဆယ်ပဲဝယ်ခဲ့ရပါဆယ်စားကြည့်တော့လေသို့ပေါ့လက်ခံလို့ရတယ်ဒီနေ့ကတော့ကျွန်တော်အင်းစိန်ဖော့ကန်တဝိုင်းမှာကျွန်တော်ပတ်စားသွားမှာဖြစ်ပါတယ်ကျွန်တော်ခုနကကျွန်တော်ပတ်စံ2000ယူလာတာငါဘယ်လောက်ကြာလဲမသိကျွန်တော်ချက်မေးလိုက်မေးလေဒီကောင်ဘယ်လောက်လဲ6000ဒီကောင်ဒီကောင်ဒီ1500ဟုတ်ပြီကျွန်တော်6500ဟုတ်ပါ6000ရဲ1500သင်ချာလေးကျွမ်းနေ9500ဟုတ်တယ်နော်ရောကဲတော့ကျွန်တော်ခုနကပတ်စံ2000ယူလာတော့ကျွန်တော်လက်ထဲမှာဒါ2000ပဲကျန်တော့တယ်အများကြီးတို့စားလို့ရပါဗျာပတ်စံ2000ဆိုတော့ကဲအဲ့တော့နောက်ပတ်နောက်ပိုင်းဒီမှာကျွန်တော်ဘလို့နေရဘလို့အစားအသောက်တွေကိုထပ်ပြီးတော့သွား white on လဲဆိုတော့ဆက်ပြီးတော့ဆောင်းပြီးတော့ tissue ပေးကြပါအောင်ခုတော့တလောင်းနေပဲကျွန်တော်နှုတ်ဆက်ချက်ပါတယ်